နိုဘယ်မြန်မာစာပေပွဲတော်ကိုရန်ကုန်မြို့အမျိုးသားကားဆက်ရုံမှာဒီကနေ့ဇန်နဝါရီလ22ရက်နေ့မှာစတင်ကျင်းပပြုလုပ်နေပြီးပွဲတော်ဖွင့်ပွဲကိုနိုင်ငံတော်သမ္မတဦးထင်းကျော်ပြည်တော်စစ်လွတ်တော်နာယကမန်းဝေခိုင်တန်းတို့တက်ရောက်ခဲ့ပြီးအဖွင့်မိန့်ခွန်းပြောကြားခဲ့ပါတယ်။ဒါအပြင်နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးဥက္ကဋ္ဌဦးမျိုးညွန်းနိုဘယ်မြန်မာစာပေပွဲတော်2019ခုနှစ်ပွဲတော်ကျင်းပရေးကော်မတီဥက္ကဋ္ဌဦးမော်လင်းတို့ကလည်းတက်ရောက်ခဲ့ပြီးဖွင့်ပွဲမိန့်ခွန်းအမှားစကားများပြောကြားပြီးပွဲတော်ကိုဖွင့်လှစ်ခဲ့ကြပါတယ်။ပွဲတော်စတင်တဲ့ပထမရက်မှာစိတ်ဝင်တစားလာရောက်ကြည့်ရှုတဲ့စပေးချစ်ပရိသတ်တွေနဲ့စီကားကြတာတွေကို11ရုပ်တန်သတင်းတောက်ကသတင်းပေးပို့ထားပါတယ်။အခုတင်လာတော့နိုဝင်မြန်မာစာပေပွဲတော်ကိုရောက်ရှိနေရပဲဖြစ်ပါတယ်။2019ခုနှစ်အတွင်းမှာပြုလုပ်တဲ့ဒီနိုဝင်မြန်မာစာပေပွဲတော်ကိုတော့ယာတာစာပေကောင်းစင်နဲ့ပြုလုပ်တာဖြစ်ပြီးတော့ယာတာစာပေဖွံ့ဖြိုးတိုးတက်ရေးအတွက်ရှိရပါတယ်။ဒီနိုဝင်မြန်မာစာပေပွဲတော်ကိုတော့ဒီကနေ့ဇန်နဝါရီလ22ရက်ကနေပြီးတော့24ရက်နေ့အထိ3ရက်တိုင်းကျင်းပပြုလုပ်မှာဖြစ်ပြီးတော့ဒီပွဲတော်ပြုလုပ်တဲ့ကာလအတွင်းမှာစာပေပညာရှင်တွေရဲ့စာပေစကားဝိုင်းတွေစာတမ်းဖတ်ပွဲတွေနဲ့အခြားသောစာပေနဲ့သက်ဆိုင်တဲ့အကြောင်းအရာတွေမျိုးစုံနဲ့ကျင်းပပြုလုပ်တော့မှာဖြစ်ပါတယ်။ဒီနိုဝင်မြန်မာစာပေပွဲတော်ကိုတော့2015ခုနှစ်ကနေပြီးတော့စတင်ကျင်းပပြုလုပ်တာဖြစ်ပြီးတော့အဲ့ဒီ2015ခုနှစ်အတွင်းမှာဆိုရင်ငိမ့်ချင်းရင်းနဲ့စာပေဆိုတဲ့ခေါင်းစဉ်နဲ့ကျင်းပပြုလုပ်တာဖြစ်တယ်။2016ခုနှစ်မှာဆိုရင်တော့ကလေးစာပေဆိုတဲ့ခေါင်းစဉ်နဲ့ကျင်းပပြုလုပ်တာဖြစ်ပြီးတော့ဒီကနေ့2019ခုနှစ်မှာပြုလုပ်တဲ့ Nobel မြန်မာစာပေပွဲတော်ကိုဆိုရင်တော့ဒီရာသစာပေခေါင်းစဉ်နဲ့ကျင်းပပြုလုပ်တာပဲဖြစ်ပါတယ်ရှင်။စာရေးဆရာမောက်ခင်မေတနုဗျူကဒီစာပေပွဲတော်ရဲ့စာတမ်းဖတ်ပွဲစာပေစကားဝိုင်းတွေမှာဆွေးနွေးမဲ့အကြောင်းနဲ့စာပေပွဲတော်အတွက်သူ့ရဲ့အမြင်ကိုအခုလိုပဲပြောပါရစေ။ဒီလိုပွဲတွေလုပ်တဲ့အတော့စာပေဖွံ့ဖြိုးအတွက်ညီမတန်ထည့်ရောက်တဲ့လှူရှာမှုပါပဲနော်။ဒါအခုလိုစာပေပွဲတော်ရင်လည်းမျိုးစာပေပွဲတော်တွေလုပ်တဲ့၃ညရှိပြီဒီနေ့ကတော့ရသစာပေဟိုအဓိကထားပြီးဆွေးနွေးမယ်စာတမ်းဖတ်မယ်ပေါ့နော်အဲ့တော့ဒီပွဲလုပ်တဲ့အခါမှာတစ်ဖက်မှာစာတမ်းဖတ်ပွဲတွေရှိတယ်တစ်ဖက်မှာဇာုပ်ဇေယျပွဲတော်ရှိတယ်ဆိုတော့ဒီပွဲတော်ကိုလာတဲ့သူတွေအနေနဲ့စာတမ်းတွေနားထောင်ပြီးတော့ဒီစာတမ်းတွေကဇာုပ်စာပေတွေအကြောင်းသိတဲ့အခါမှာသူတို့စိတ်ဝင်စားပြီးတော့စာဖတ်ရှင်စိတ်ပို့ပြီးတော့အထူးသဖြင့်လူငယ်တွေအတွက်နော်စူဇန်ညင်စိတ်စိတ်ဝင်စားတဲ့စာအုပ်စာတမ်းတွေဖတ်ခြင်းစိတ်ပေါ်လာနေတာပေါ့အပြင်မဲ့ထွက်ကြည့်တော့လည်းပြင်မှာစာအုပ်တွေတန်းစီပြီးတော့လူရင်နဲ့လိုက်ရှာဝယ်လို့ရတော့ဒီလူငယ်တွေစာအုပ်တွေဝယ်ပြီးအောင်စာဖတ်ဖြစ်အောင်စာပေကိုပိုစိတ်ဝင်စားအောင်ဒီလိုပွဲတော်တွေကဟိုတွန်းအားပေးနိုင်တယ်လို့သဘောရပါတယ်ဒီလိုပွဲတော်တွေလုပ်ပြီးတော့စာပေဖွံ့ဖြိုးအတွက်အမှန်တကယ်အခုပြည်သက်ချင်းမေးတွင်းနေရဆိုရင်တော့မြမကန်တော်ဝတ္ထုတရားလို့အမည်ပေးထားတဲ့ပြာခမ်းပဲဖြစ်ပါတယ်ဒီပြာခမ်းမှာဆိုရင်တော့နှစ်တရာအတွင်းကအောင်မြင်တင်ကြားကြော်ကြားခဲ့တဲ့စာရေးဆရာကြီးတို့ဒီလိုဓာတ်ပုံတွေတကပြသထားဖြစ်ပြီးတော့သူတို့ရေးသားဖန်တီးထားတဲ့စာအုပ်တွေကိုလည်းဒီမှာပြသထားတယ်လည်းတွေ့ရပါတယ်ရှင်။ဒီပွဲမှာစာရန်ဖတ်ပွဲစာပေစကားဝိုင်းရသစာပေစာအုပ်တရားရဲ့စာရေးဆရာနဲ့စာအုပ်ဓာတ်ပုံတွေကိုပြသထားပါတယ်။ဒါအပြင်ကဆက်ယုံပြင်ပမှာစာအုပ်ဆိုင်ပေါင်း150ခန်းကစာအုပ်တွေရောင်းချနေတာတွေရသစာပေပွဲတော်အချိန်မှန်စာအုပ်တရားကိုစီစဉ်ရောင်းချတာတွေကတုံးကခင်းချင်းပြသထားတာတွေကဗျာဆရာဆရာဆရာမတွေရဲ့ကဗျာရွတ်ဆိုရာတွေကိုလည်းတွေ့မြင်ရပါတယ်။ရာသဖန်တီးသူစာရေးဆရာဆရာမတွေရဲ့ရာသစာဖတ်ဝိုင်းရေးသူဖတ်သူဆွေးနွေးပွဲတွေစာအုပ်မိတ်ဆက်ပွဲတွေကဏ္ဍဝင်စာအုပ်အဟောင်းတွေရှားပါစာအုပ်စိုက်နှန်းတွေစတဲ့စာပေနဲ့ပတ်သက်မှုမျိုးစုံကိုတွေ့မြင်ရမှာဖြစ်ပါတယ်။နိုဘယ်မြန်မာစာပေပွဲတော်ရဲ့စာအုပ်တန်းမှာလာရောက်ဝယ်ယူကြတဲ့သူနာပြုတ်တက်သူចောင်းသူတို့ဖြစ်တဲ့မတ်ထထအောင်ကလည်းအခုလိုပဲပြောပါတယ်။ကိုမသိကျင်တာသိကျင်တာသိရတယ်ပေါ့နော်ပြီးတော့ကြတော့ဒီရသစာပေတွေအားလုံးဒီမှာတနေရာထဲမှာကိုကြိုက်တဲ့စာကိုကိုကကိုယူနိုင်တယ်ဆိုတော့လွယ်ဖြစ်ဝမ်းသာပါတယ်ခုံယူပါတယ်ပေါ့နော်ပွဲတော်ကိုဇန်နဝါရီလ22ရက်နေ့ကနေ24ရက်နေ့ထိကျင်းပပြုလုပ်မယ်လို့သိရပါတယ်